음, 아직 가마로 Jolly Reader, Jolly Reader 스테야, 디 yellow level ပေါ့နော် yellow level တွေကမှာ non fiction တွေကမှာဒီ rainforest ရဲ့စာအုပ်ကလေးဖတ်ဖို့နဲ့ပတ်သက်ပြီးတော့တချို့အချက်လက်ကလေးတွေကိုပြောပြသွားမှာဖြစ်ပါတယ်ပေါ့နော်အရင်ဆုံးအနေနဲ့ဒီခေါင်းစဉ်မှာကrainforest အဲ့လိုလေးဖတ်မယ်ဆိုတော့ letter E လေးနဲ့ letter E လေးနဲ့ပေါင်းပြီးမယ်လေအတန်လေးနဲ့ပေါ့နော် forests အဲ့လိုလေးဖတ်ပါမယ်ပေါ့နော် forest ဖတ်မယ်ပြီးလို့ရှိရင်ဒီ yellow level စာအုပ်တွေကိုဖတ်ဖို့ဆိုလို့ရှိရင်ခါတိုင်း yellow level စာအုပ်တွေကိုဖတ်တယ်လို့ပဲလာတော့ S ကနေပြီးတော့မှ ART ပေါ့နော်အဲ့အတန်တွေအကုန်လုံးကိုတီးဖို့ blend ဖို့လိုအပ်တယ်ပြီးလို့ရှိရင် tricky words တွေအနေနဲ့ကတော့rich level မှာတော့တီးခဲ့ပြီးသား tricky words ဆက်တစ်လုံးပြုံမှာနောက်တစ်ဆယ်လုံးတီးဖို့လိုအပ်တယ်ပြီးလို့ရှိရင်လက်ဆောင်ဝိုင်းကတစ်ခါတလေမှာအီအီတန်ထွက်တယ်ပေါ့ဥပမာဆိုရင် Fanny တို့ Marty တို့ Sandy တို့ထေတီတို့လိုမျိုးလေအဲဆိုလို့ရှိရင်အဲ့ဒါကိုလေခလေးကဖတ်တတ်နေဖို့လိုတယ်နောက်ဒီyellow level ရဲ့Jolly Readers ရဲ့ yellow level တွေမှာလေတခြားဒီ Inky Mouse and Frank ဆိုတဲ့ categories ကြီးပါတယ်ပေါ့နော်ဒါကြောင့်မို့ဒီမှာကInky Mouse Venus နှစ်ကိုအပြင်မှာဒီ Phonics ဆိုတဲ့နောက်ထပ် character လေးတစ်ခုကိုလည်းထပ်ပြီးမှသိဖို့လိုအပ်တယ်ပေါ့နော်နောက်ဒီနာတွေဖတ်တာတွေနဲ့ပတ်သက်ပြီးတော့ခလေးတွေကဒီတိုင်းလေးဖတ်သွားရုံပဲသူ့မှာတတိထားစရာလေးတွေကဘာတွေရှိမလဲဆိုရင်ဒီတုပ်လေးဆိုရင်သူကအနောက်မှာ letter S ပါတာလေးတွေများတယ်ပေါ့အဲ့မှာဆိုရင် letter T ချစ်ရ letter P ဖရ letter C ခင်းနဲ့ K ခတဲ့ငယ်အနောက်က S ကတော့ S ဆန်ထွက်မယ်ပေါ့နော်ကျန်တဲ့နောက်က S တွေကုန်တော့ letter Z ကရေးတဲ့နဲ့ပဲဖတ်ဖို့ခလေးကိုတတိပေးမယ်ပြီးလို့ရှိရင်ဒီမှာ silent letter တွေရှိရပေါ့ဒီ Jolly Readers တွေမှာဆိုလို့ရှိရင် signage letter တွေကိုသူကအယောင်လေးတွေမှင်ပြပေးထားတယ်အဲ့ဒါမျိုးဆိုရင်ကိုကခလေးတွေကိုအတန်ကိုထည့်မပေါင်းဖို့အတန်ကိုထည့်ပေါင်းစရာမလိုဘူးဆိုတာကိုတတိပေးဖို့လိုမယ်နောက်တစ်ခုဒီမှာဆိုလေဒီကသူက E နဲ့ပေါင်းမိမယ်အတန်လေးနဲ့ဖတ်မယ်ပေါ့နော်ဒါလေးဆိုရင် expose အဲ့လိုမျိုးလေးအတန်လေးထွက်မယ်ပေါ့နော်အဲ့လေးပြောပြပေးဖို့လိုတယ်နောက်ကကြာရင်ဒါလေးပေါ့နော်so ဒါလေးက amazing ဆိုရင်သူက short vowel sound ကအရှိရ letter A အတန်ကိုဖိဆိုလိုက်တဲ့ခါကျတော့အနောက်ကဟာလေးတွေကဖော့ပြီး sure တန်လေးနဲ့ပဲထွက်သွားတာပေါ့ဆိုတော့ sure တန်လေးစေအတန်လေးနဲ့ပဲထည့်သွားတဲ့ဆိုတဲ့ခါကျတော့ so amazing ဒါလေးလဲလို့ပဲသူကကျတော့အနောက်ကမားရွှေနေဆိုဖိဆိုမှာပေါ့နော်ဆိုတဲ့ခါကျတော့ဒီအတန်လေးကအလိုလိုဖော့သွားတယ်ဆိုတော့ America ဆိုအဲ့လိုမျိုးလေးပေါ့နော်အဲ့ဒါလေးတို့ခလေးကိုနည်းနည်းလေးတတိပေးဖို့လိုတယ်ပေါ့နော်ကျန်တာလေးတွေကတော့သူတို့ဒီတိုင်းလေးဖတ်သွားရုံပဲသူတို့အဆင်ပြေမှာပါပေါ့နော်နောက်ဒီမှာလေဒီမှာ floor ဆိုလဲလို့လေးပေါ့နော်ဒီ O လေးက silent ဖြစ်သွားတော့နောက်က O တန်နဲ့ပဲထွက်သွားတာပေါ့ O ရဲ့ O တန်နဲ့ဆိုတော့ floor or floor ဆိုတာလေးပဲထွက်သွားတာပေါ့နော်ဆိုတော့အဲ့ဒါမျိုးလေးတွေပါပဲနော်reading comprehension အတွက်ကတော့ရှိမယ်reading comprehension အတွက်ကတော့ခလေးနဲ့ကိုနဲ့ကဒီဆောက်ရဲ့အကြောင်း discuss လုပ်လို့ရတယ်ခလေးရဲ့ real life experience ပေါ့နော်အပြင်မှာဒီရဲ့အကြောင်းအရာလေးတွေနဲ့လည်းကိုနဲ့သူနဲ့ကြားမှာ sharing လုပ်လို့ရတယ်ပြီးလို့ရှိရင်ခလေးတွေကိုဖတ်ပြီးသွားတဲ့အခါမှာသူတို့နားလည်တယ်လို့လေးပေါ့နော်သူတို့ရဲ့ကိုယ်ပိုင် own work တွေနဲ့summarize လေးလုပ်ပြီးပြန်ပြောခိုင်းတာမျိုးလေးတွေပြီးလို့ရှိရင်ဒီထဲမှာသူတို့မသိတဲ့ vocab အသစ်ကလေးတွေပါလာတယ်ဆိုလို့ရှိရင်ဒီစာအုပ်ထဲမှာပါတဲ့အကြောင်းအရာနဲ့ဆက်ပြီးတော့သူတို့အရင်ဖြေခိုင်းကြည့်ပေါ့နော်ပြီးတော့မှသူတို့ဖြေတာလေးနည်းနည်းလိုနေရဆိုရင်လေကိုကဒီစာအုပ်ထဲမှာပါတဲ့အကြောင်းအရာလေးနဲ့ဆက်ပြီးတော့မှဖြေပေးရမျိုးပြောပြတာမျိုးလေးလုပ်လို့ရတယ်နောက်သူတို့ကိုမိကွန်းလေးတွေမေးကြည့်လို့ရတယ်သူတို့ဒါကိုသူတို့ absorb လုပ်လို့ရလားမရလားဆိုတဲ့ဟာကိုကမိကွန်းလေးတွေမေးကြည့်လို့ရတယ်နော်မိကွန်းလေးတွေဆိုလို့ရှိရင်သူထဲမှာပါတယ်မိကွန်းလေးတွေအပြင်မှာနောက်ထပ်မိကွန်းအပိုလေးတွေပေါ့နော်ဟိုရဲ့မိကွန်းအပိုလေးတွေကိုလေထပ်မေးကြည့်လို့ရတယ်ပေါ့နော်မှာဆိုရင်ဒီဆောင်းနဲ့ပတ်သက်တာဆိုလို့ရှိရင် which animals swoop about in the thick tree tops ဆိုတာမျိုးနောက်ကကြရင် where do small tree fruits live ဆိုတာမျိုးလေးပြီးလို့ရှိရင် which animals live in the big roots ဆိုတာမျိုးလေးပေါ့နော်ဒါကတော့ကိုရဲ့နော်ကိုမေးချင်တဲ့အကြောင်းအရာလေးတွေကိုပိုင်မိကုံးလေးတွေလေမေးကြည့်ပြီးလို့ရတယ်ပေါ့နော်ဒီလောက်ဆိုလို့ရှိရင်တော့ဒီ rainforest
rainforest ရဲ့စာအုပ်ကလေးကိုဖတ်ဖို့အဆင်ပြေမှာပါเนาะကလေးတွေဖတ်ဖို့အဆင်ပြေမှာပါ okay so အဲ့ဆိုရင်ကျေးဇူးတင်ပါတယ်အစားဆုံးပြီးနားထောင်ပြီးရဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်နောက်ထပ်စာအုပ်တွေမှာပြန်တွေ့ပါမယ်เนาะbye bye